မင်္ဂလာပါပရိသတ်ကြီးတို့ဒီကနေ့မှာတော့2009ခုနှစ်ကထွက်ရှိထားခဲ့တဲ့အမေရိကန်လိုအပ်တဲဖို့စက်ကားတကားကိုတင်ဆက်ပေးသွားလိုပါတယ်ထူးဆန်းတဲ့ဗိုင်းရပ်တစ်မျိုးကြောင့်တည်စီနိုင်တဲ့ကူးစက်မှုတစ်ခုဖြစ်ပွားနေခဲ့ပြီးကမ္ဘာအနှံ့ကလူဦးရေအမြောက်များစွာကိုတည်ဆုံမှုဖြစ်နေစေခဲ့ပါတယ်အဲ့ဒီအထဲမှာဆိုတော့အသက်ရှင်ကျန်ရစ်သူ၄ယောက်ရှိနေခဲ့ပြီးသူတို့ကတော့ Brian နဲ့ Danny ညီအကို Brian ရဲ့ချစ်သူ Bobby နဲ့ Danny ရဲ့တငယ်ချင်း Kate တို့ပဲဖြစ်ကြပါတယ်သူတို့ဟာယောဂဆိုးနဲ့ဝေးစီဖို့အတွက်ညီအကို၂ယောက်ရဲ့ငယ်ကကြိုက်ဆုံးနေရဖြစ်တဲ့လိတ်ကျုံးကိုတွားနေကြတာပဲဖြစ်ပါတယ်လန်ခုလတ်မှာဆိုတော့မိန်လမ်းမကြီးအပေါ်မှာကန့်လန့်ရက်နားထားတဲ့ကားတစ်စီးကိုသူတို့ကလည်းတတိထားမိလိုက်ကြပါတယ်အဲ့ဒီကားကတော့တခြားအသက်ရှင်နေသေးသူ Fred နဲ့သူ့ရဲ့သမီးဂျိုလီတို့ပဲဖြစ်ပါတယ် Brian ကပတင်းပေါက်တွေကိုတင်ထားဖို့အဖွဲတားတွေကိုတောင်းဆိုလိုက်ပါတယ်Frank ကစားစရာနဲ့တောက်ရည်တွေကိုပေးပါမယ်ဓာတ်စီတချို့မျှပေးနိုင်မလားလို့သူတို့ကိုအကူအညီတောင်းခံခဲ့ပါတယ်ဒါပေမဲ့ Kate က Frank ရဲ့သမီးဂျိုလီကူးဆက်ခံထားရပါတယ်လို့တတိပေးပါတယ် Brian ကလည်း Frank သားအဖစီကနေဗိုင်းရပ်ကူးစက်မှုကိုရှောင်နိုင်ဖို့အတွက်ချက်ချင်းပဲကားဆက်ကိုနှိုးလိုက်ပါတယ်သူတို့အဖွဲ့မောင်းပြေးကြတဲ့အချိန်မှာ Frank ကလည်းကွာရှင်ကိုယူလိုက်ပြီးသူတို့ကပတင်းပေါက်ကိုရိုက်ခွဲခဲ့ပါတယ် Brian ကလည်းလမ်းဘေးတစ်ဖက်ကနေကားကိုအမြန်ပဲမောင်းထွက်လိုက်ပြီးတော့လွတ်မြောက်လာခဲ့ပါတယ်ဒါပေမဲ့ကားအောက်ခြေမှာဆိုတော့ပေါက်နေခဲ့ပြီးတလန်လုံးကလည်းဓာတ်စီတွေယိုသွားခဲ့ရပါတယ်ခဏအကြာမောင်းလာပြီးနောက်ကားကလည်းထိုးရက်သွားခဲ့ရပါတယ်ဒန်နီနဲ့ဘော်ဘီတို့က Fred နဲ့အပေးယူလုပ်ဖို့တိုက်တွန်းနေစဉ် Brian နဲ့ Kate တို့ကတော့ဒါဟာအန်ဒီရဲ့များလုံးပြီးတော့ကူးစက်နိုင်ရှင်မြင့်တယ်လို့ကန့်ကွက်ခဲ့ကြပါတယ်။နောက်ဆုံးတော့သူတို့၄ယောက်ကလည်းရွေးချယ်စရာမရှိတော့ဘဲနဲ့ Fred နဲ့တွေ့ဖို့ဓာတ်စီပလင်းတွေကိုတည်လာကြရပါတယ်။ Fred အနားကိုရောက်တဲ့အခါမှာတော့ Brian ကတနက်ကိုထုတ်လိုက်ပြီးတော့သူတို့က Fred ရဲ့ကားကိုယူသုံးကြတော့မယ်ဆိုတာကိုပေါ်လင်သွားခဲ့ပါတယ်။အဲ့ဒီအချိန်မှာ Frank ကလည်း CDC ကအနီးအနားအထက်တန်းကျောင်းတစ်ကျောင်းမှာယောဂဖြစ်စီထုတ်ထားပြီလို့သူတို့အဖွဲ့ကိုအသိပေးပါတယ်။ Frank ကဂျိုဒီကူတာမှုခံယူနိုင်ဖို့အတွက်သူမကိုအဲ့ဒီနေရာခေါ်သွားဖို့လွှတ်နေခဲ့ပါတယ်။ Brian က Frank ရဲ့စကားကိုတန်တရားဖြစ်နေစဉ် Danny ကစိတ်ကူးတစ်ခုရသွားခဲ့ပါတယ်။သူတို့၄ယောက်ကလည်းကားရှိခန်းကနေထိုင်ပြီးတော့အနောက်ထဲမှာသူတို့သားအဖလိုက်ကြရမှာဖြစ်ပါတယ်။ Danny ကသူတို့သားအဖနဲ့တီးခြားဖြစ်စီဖို့ပလတ်စတစ်အကားကိုအသုံးပြုရပါတယ်။အထက်တန်းကျောင်းကိုမောင်းမတွားကြခင်ကားတစ်စီးလုံးကိုပိုးတက်စီးတွေလည်းလိုက်ပြီးတော့ပက်ကြပါတယ်။သူတို့ရဲ့ကားပြတ်နာရောက်တဲ့အခါမှာတော့ Danny ကသူတို့ညီအကိုနှစ်ယောက်ငငယ်တုန်းကရိုက်ကူးထားတဲ့ဓာတ်ပုံလေးကိုဆင်ယူခဲ့ပါတယ်။အဲဒီနောက်ခရီးဆက်လာရင်နဲ့ Bobby ကဂျိုဒီနဲ့အတူကစားလာခဲ့ပါတယ်။ Brian က Bobby ကိုငငယ်ပတ်တွေဟာတာတွေပြောတဲ့အခါမှာသူမကသူ့ရဲ့မျက်နှာကိုရိုက်လိုက်ပြီးတော့ကားကိုလမ်းကြောင်းတွေ့ပြီးသွားစေခဲ့ပါတယ်။ Kate ကပလတ်စတစ်အကာကိုမတော်တဆဖိမိလိုက်ပြီးတော့တိတ်တွေကိုနည်းနည်းကွာသွားစေခဲ့ပါတယ်။ကူးဆက်ခံရမှာကိုကြောက်ပြီးတော့ Kate ကလည်းကားအထက်ကနေပြေးဆင်းသွားခဲ့ပါတယ်။ Danny ကသူမအနောက်ကိုလိုက်လာခဲ့ပြီးတော့သူမအဆင်ပြေမှာပါလို့အားပေးဖြောင်းပြပါတယ်။ဒီအချိန်မှာပဲသူတို့ရှေ့နားမှာစွန့်ပစ်ထားတဲ့ကားတစ်စီးရှိနေတာကို Danny နဲ့ Kate တို့ကသတိထားမိလိုက်ကြပါတယ်။ Danny နဲ့ Brian တို့ကလည်းအဲ့ဒီကားကနေဓာတ်စီကိုယူလို့ရနိုင်မလားဆိုတာကိုတွားရောက်စစ်ဆေးကြည့်ကြပါတယ်။ကားတစ်ခါကိုဖွင့်လိုက်တဲ့အခါမှာတော့ကူးဆက်ခံထားရသူအမျိုးသားတစ်ယောက်ရဲ့အလောင်းကိုတွေ့လိုက်ရပါတယ်။ဒန်နီကကားတော့ကိုယူဖို့ကြိုးစားပေမဲ့သူလဲလိုက်တဲ့အခါမှာတော့အဲ့ဒီအမျိုးသားကအသက်ရှင်နေသေးဆဲဖြစ်ပြီးတော့အာရောစွာနဲ့တစုံတရာကိုပြောလာခဲ့ပါတယ်။ဒန်နီကလည်းလန့်သွားခဲ့ပြီးချက်ချင်းပဲကားထဲကနေထွက်လာကားထဲကအမျိုးသားကတော့အကူအညီပေးဖို့အတွက်ကားတစ်ခါကိုထုနေဆဲဖြစ်ပါတယ်။ညီအကိုနှစ်ယောက်ကလည်းကူးဆက်ခံအမျိုးသားစီကနေအမြန်ပဲထွက်သွားကြပါတယ်။ညရောက်တဲ့အခါမှာတော့သူတို့အဖွဲ့ကအနားယူဖို့ကားကိုရဲကြပါတယ်။ Brian နဲ့ Bobby တို့ကအပျော်ပါးတချို့အတွက်ထွက်သွားကြစဉ် Kate နဲ့ Danny တို့ဟာ Frank နဲ့ Jody တို့နဲ့စကားပြောကြပါတယ်။ Frank ကလည်းလိတ်ကျွန်းစီသွားရတဲ့အကြောင်းရင်းကို Danny အားမေးလိုက်ပါတယ်။ Danny ကအဲ့ဒီနေရာလေးဟာတခြားသူတွေနဲ့ဝေးကွာလာပြီးတော့သူတို့ရဲ့ငယ်ဘဝအိမ်လေးဖြစ်တယ်လို့ရှင်းပြပါတယ်။ဒါကြောင့် Brian နဲ့ Danny တို့ကဒီကလာကြီးပြီးဆုံးသွားတဲ့အချိန်အထိအဲ့ဒီနေရာမှာခိုးလုံတာကသူတို့အတွက်လုံခြုံတယ်လို့တွေးထားကြပါတယ်။မီးပုံဘေးမှာအနားယူနေကြရင်လည်းမိန်းလမ်းမကြီးအပေါ်မှာရုံရင်ဆန်ခတ်တချို့သူတို့ကတွေးရှိလိုက်ရပါတယ်။ကားတစ်စီးအနောက်ကိုတင့်ကားတစ်စီးကလိုက်လာနေပြီးတော့တင့်ကားအပေါ်ကမျိုးသားတစ်ယောက်ဟာပြေးနေတဲ့တခြားတစ်ယောက်ကိုပြစ်လိုက်ပါတယ်။သူတို့အဖွဲ့ကလည်းမီးပုံကိုအမြန်ငိမ့်လိုက်ပြီးတော့ထူးဆန်းတဲ့အမျိုးသားတွေရန်ကနေပုံကြဖို့ကြိုးစားလိုက်ကြပါတယ်။နောက်တနေ့မနေ့ခင်းမှာဆိုတော့သူတို့အဖွဲ့ကလည်းခရီးကိုဆက်လာကြပြီးတော့တန်တိုင်အပေါ်မှာတွဲတောင်းချိတ်ခံထားရတဲ့မင်းညကအပြစ်ခံလိုက်ရတဲ့အမျိုးသားကိုဖျက်မောင်းလာကြပါတယ်။အဖွဲ့ကအသက်ရှင်သူဘယ်သူမှမကြံတော့တဲ့ကူးဆက်ခံမြို့တစ်မြို့ကိုဝင်လာကြပါတယ်။ကူးဆက်ခံအလောင်းတွေကိုအမိုက်ကားတစ်စီးအပေါ်မှာစုပုံထားကြပါတယ်။သူတွေကဆေးရှိမယ်လို့မျှော်လင့်ထားတဲ့အထက်တန်းကျောင်းကိုရောက်လာကြပါတယ်။တခြားသူတွေကျောင်းထဲဝင်ကြတဲ့အချိန်မှာဘော်ဘီကဂျိုဒီနဲ့အတူနေခဲ့ပေးပါတယ်။စစ်ဆေးကြည့်နေကြရင်နဲ့သူတို့၃ယောက်ကလည်းကလေးတယောက်ဒေါက်နာကအခန်းတစ်ခန်းကိုပြေးသွားတာတွေ့လိုက်ကြရပါတယ်။သူတွေကကလေးငယ်အနောက်ကိုဖြည်းဖြည်းချင်းလိုက်လာကြပြီးတော့ဆရာဝန်တယောက်အလုံးလုံးနေတာကိုမြင်ကြရပါတယ်။အနောက်တစ်ခါတစ်ခုကနေ Frank ကလည်းဝင်လာခဲ့ပါတယ်။သူတို့၄ယောက်ကဂျိုဒီအတွက်ဆေးရနိုင်မလားလို့တာဝန်ကျဆရာဝန်ကိုမေးပါတယ်။ဒါပေမဲ့ဆေးဟာ၃ရက်တာခံပြီးတော့ဘယ်လိုပဲဖြစ်ဖြစ်ကူးဆက်ခံရတဲ့သူကတည်ရမှာပဲဆိုတာကိုသူတို့သိလိုက်ကြပါတယ်။ဆရာဝန်ဟာကျောင်းကကလေးတွေအတွက်တနာတမှုနဲ့တတ်ပေးဖို့ပြင်ဆင်နေတာကိုတွေ့ကြရတဲ့အခါမှာတော့သူတို့တွေကလည်းအံ့အားသင့်သွားကြရပါတယ်။ Frank ကဂျိုဒီနဲ့ကူးဆက်ခံကလေးတွေကိုကဲတင်ပေးဖို့တောင်းဆိုခဲ့ပါတယ်။
ဒါပေမဲ့ဆရာဝန်ဟာလူကိုကဲဖို့သူအကောင်းဆုံးလုပ်ခဲ့ပြီးပါပြီတခါတလေမှဆိုတော့နာကျင်မှုပိုလျှော့တဲ့တည်ချင်းတရားကိုရွေးချယ်ကြရလိမ့်မယ်လို့ပြောပါတယ်ဖရန်ကဆီဟာသူ့ရဲ့သမီးလေးကိုမကူတာနိုင်ဘူးဆိုတော့နားလည်လိုက်ပါတယ်ကလေးတွေကိုငင်းသားစွာတီးစီဖို့ပြုလုပ်ပေးရန်ဆရာဝန်ကိုတူခွင့်ပြုပေးလိုက်ရပါတယ်အဲ့ဒီနောက်သူတို့၄ယောက်ကလည်းကျောင်းထိပ်ကနေပြန်ထွက်လာရပါတယ်ဒီအချိန်မှာဘော်ဘီကဂျိုဒီလေးနဲ့အတူစကားပြောရင်းနဲ့ရီမောနေကြပါတယ်မထင်မှတ်ပဲနဲ့ကောင်မလေးငယ်ကအတက်ရှူကျက်လာခဲ့ပြီးကားအထက်မှာလဲကျသွားခဲ့ပါတယ်ဘော်ဘီကဂျိုဒီကိုအရေးပေါ်ကယ်တင်ခဲ့ရပါတယ်သူမကအကာရီကိုခွာရှလိုက်ပြီးတော့ဂျိုဒီစီကိုတွားလိုက်ပါတယ်ဒါပေမဲ့ဂျိုဒီပုံမှန်အတိုင်းလေးအသက်ရှူနိုင်ဖို့ဘော်ဘီကမတ်ကိုချွတ်လိုက်တဲ့အခါမှာတော့ဂျိုဒီကဘော်ဒီရဲ့ကိုအပေါ်နဲ့ကားအပေါ်ကိုတွေးတဲ့အန်ချပစ်လိုက်ပါတယ်အဖွဲသား၄ယောက်ပြန်ထွက်လာကြတာကိုမြင်ပြီးတော့ဘော်ဘီကလည်းတိတ်တွေကိုပြန်ကတ်လိုက်ကတွေးတွေပီနေတဲ့ကုတ်အင်ဂျီကိုချွတ်လိုက်ပါတယ်ဖရန်ကကားအထက်ကိုဝင်လာပြီးတော့ဂျိုဒီလဲနေတာကိုတွေးလိုက်ရပါတယ်ဖရန်ကဂျိုဒီကိုပွေထားစဉ်ကောင်မလေးကတန့်စင်ကန်တွားဖို့ပြောလာပါတယ်ဖရန်ကသမီးကိုစိတ်အေးစေပြီးတော့အနီးအနားကတန့်စင်ကန်ကိုကိုဘတာကိုတွားရန်အားပေးပါတယ်ဒါပေမဲ့ဂျိုဒီလေးကဒူမဘာတာလမ်းမလျှောက်နိုင်လောက်အောင်အရန်အားနေနေခဲ့တာကြောင့်ဖရန်ကလိုက်ဖို့ပြရပါတယ်တန့်စင်ခန်းကိုမတွားခင်ဖရန်ကဒန်နီရဲ့ကျင်နာပေးမှုကိုကျေးဇူးတင်သွားခဲ့ပါတယ်အဲ့ဒီနောက်ဘရယမ်ကကြံအဖွဲသားတွေကိုကားအပေါ်အမြန်တက်စီပြီးတော့သူတို့သားအဖကိုထားရစ်ခဲ့ကမောင်းထွက်သွားခဲ့ပါတယ်အဖေဖြစ်တဲ့သူနဲ့သမီးလေးတို့ကမကြခင်မှာတေချရတော့မယ်ဆိုတာသူတို့သိနေကြပါတယ်အဲ့ဒီနေ့နောက်ပိုင်းမှာဆိုတော့ဒန်နီနဲ့ကိတော့ကလည်းကားနောက်ခုံကိုတန့်ရှင်းရလှုပ်ရင်ပိုးတက်နေကြစဉ်ဘော်ဘီကသူမရဲ့ကုတ်အင်ဂျီကိုကားအောက်အထက်ဝက်ပြက်ထားလိုက်ပြီးတော့ပါဇက်ပိတ်နေလိုက်ပါတယ်ဒီလိုမှသာကြံ၃ယောက်ကသူမကိုမထားခဲ့ကြရမှာဖြစ်ပါတယ်ဒီညအတွက်အနားယူနိုင်ဖို့သူတို့ကအနီးအနားကဟိုတယ်တစ်ခုကိုတွားကြရပါတယ်ဟိုတယ်မှာဆိုတော့ညစ်ပတ်နေတဲ့ရေကန်ကန်ကိုတာဘရယမ်တွေ့ခဲ့ရပါတယ်သူကဒုတ်တစ်ချောင်းနဲ့အောက်မှာဘာတွေများရှိတယ်လဲဆိုတာကိုစစ်ဆေးကြည့်ခဲ့ပါတယ်ဒုတ်ကတခုမှညက်နေခဲ့ပြီးတော့ဘရယမ်ကလည်းဆွဲမလိုက်ကလူတေအလောင်းတစ်လောင်းကိုတွေ့လိုက်ရပါတယ်သူကကြောက်သွားခဲ့ပြီးတော့ရေကန်အထက်ကျလူရဲစဲဖြစ်သွားပေမဲ့ဒန်နီကသူ့ကိုကူညီပေးနိုင်လိုက်ပါတယ်အဲ့ဒီနောက်မှာတော့သူတို့အဖွဲ့ကလည်းကောက်သွားရိုက်ကြဖို့ဆုံးဖြတ်လိုက်ကြပါတယ်ဘရယမ်ကလဲကျနေပြီးတော့ဘော်ဘီကိုထူပေးစေရှင်တဲ့အခါမှာဒူမာကဘရယမ်ကူးဆက်မှုမဖြစ်စေဖို့အတွက်ကောက်ရိုက်တန်ကိုပဲတုံးခဲ့ပါတယ်ဘရယမ်မှာတဲပြန်ပေါ်ဘော်ဘီနဲ့အတူပျော်ပါဖို့ကြိုးစားပေမဲ့သူမကသူ့ကိုစိတ်တူခဲ့ပါတယ်သူတို့အဖွဲ့ကလည်းကောက်ကွင်းမှာအရန်ကိုပျော်နေကြပါတယ်သူတို့ဟာအနီးအနားကပြက်စီးနေတဲ့အဆောင်အဦရဲ့ပဒင်းပေါက်တွေကိုကောက်သီးရနဲ့ရိုက်ကြပြီးတော့အဲ့ဒီအဆောင်အဦကိုလက်နက်ကန်အသက်ရှင်ကျန်ရတဲ့သူတွေကပိုင်ဆိုင်ခဲ့တယ်ဆိုတာကိုတော့မသိကြပါဘူးအဲ့ဒီညဖက်မှာဆိုတော့ဒန်နီနဲ့ကီတို့ကလည်းအဲ့တဲ့ဆောင်းခန်းမှာရှိနေကြစဉ်တခါအဝမှာအလင်းရောင်တချို့ကိုသူတို့ကလည်းတွေ့လိုက်ကြရပါတယ်ဒါကဘရယမ်တော့မဟုတ်ဘူးဆိုတော့သူတို့သိလိုက်ရပြီးဒန်နီနဲ့ကိတ်တို့ကလည်းမိဖို့ခန်းကိုပြေးပုံကြရတဲ့ခုခံဖို့အတွက်ဓာတ်တလက်ကိုယူလာဖို့လည်းမမေ့ခဲ့ကြပါဘူးလက်နက်ကင်မျိုးသားတယောက်ကဝင်လာခဲ့ပြီးတော့ဓာတ်တလက်ပျောက်နေတာကိုတတိထားမိလိုက်ပါတယ်ဒန်နီနဲ့ကိတ်တို့ကလည်းအခြေအနေကြည့်ပြီးတော့မိဖို့ခန်းကနေထွက်ကြပါတယ်ကန်ဆိုရှင်တော့မကြခင်သူတို့နှစ်ယောက်ကအဖမ်းခံလိုက်ရပါတယ်အဲ့ဒီအချိန်မှာဘရယမ်ကဟိုတယ်ကိုပြန်လာနေခဲ့ပါတယ်ဟိုတယ်ပတ်လေးမှာဆိုတော့လက်နက်ကင်အမျိုးသားတချို့ကိုသူတတိထားမိလိုက်ပြီးတော့ဟိုတယ်ထိန်းချုပ်ခံထားရပြီဆိုတော့ကိုလည်းနားလည်လိုက်ပါတယ်သူကသူတို့ပဲတွေ့လဲဆိုတာကိုသိရဖို့အတွက်အမျိုးသားတယောက်ကိုဖမ်းချုပ်မေးမြန်းလိုက်ပြီးတော့မကြခင်ဒန်နီဘော်ဘီနဲ့ကိတ်တို့ကိုအဝတ်အစားတွေနဲ့အပြစ်ကောက်ခွဲထားတဲ့အမျိုးသားအဖွဲ့ကချင်းချောက်ဖမ်းဆီးထားတယ်ဆိုတာကိုသိလိုက်ရပါတယ်ဘရယမ်ကလည်းလက်နက်ချအငှန့်ခံလိုက်ရပါတယ်အဖွဲ့ကရေကန်အထဲမှာတွေ့ခဲ့တဲ့အလောင်းလာရီဆိုတဲ့ကောင်လေးကိုသူတို့တတ်လိုက်ပြီးတော့ဟိုတယ်ကိုငိမ့်အောင်လှုပ်ထားတယ်လို့သူတို့ကိုဆွဆွဲပါတယ်သူတို့ကဘော်ဘီနဲ့ကိတ်တို့ကိုသူတို့နဲ့လိုက်လာပြီးဖို့ပြောပါတယ်ကောင်မလေးတွေကိုအဝတ်အစားချုပ်ခိုင်းတဲ့အခါမှာတော့ဘော်ဘီကူးဆက်ခံထားရတာကိုသူတို့မြင်လိုက်ရပါတယ်ကူးဆက်ခံရမှာကိုကြောက်တာကြောင့်အဖွဲ့ခေါင်းဆောင်ကသူတို့ကိုထွက်သွားခွင့်ပြုလိုက်ရပါတယ်နောက်တနေ့မှာဆိုတော့ဘော်ဘီကူးဆက်ခံထားရလျာတင်းမာနေတဲ့အခြေအနေနဲ့သူတို့၄ယောက်ကလည်းခီးဆက်ကြပါတယ်တနေရာရောက်တဲ့အခါမှာတော့ဘရယမ်ကဘော်ဘီကိုကားထိပ်ကနေအတင်းဆွဲချခဲ့ပါတယ်ဘော်ဘီကသူမကိုကယ်ပေးဖို့ဘရယမ်ကိုတောင်းပန်ပေမဲ့စီကံအရာတော့သူမနေခဲ့ရမှာဖြစ်ပါတယ်ဘော်ဘီကကားအနောက်ကိုပြေးလိုက်ပေမဲ့လည်းကားကတော့ရှေ့ကိုတာဆက်မောင်းတွားခဲ့ပါတယ်ကားစီကုံလာတဲ့အခါမှာတော့ခဝဝေးကနေကားတစ်စီးလာနေတာကိုသူတို့ကလည်းတွေ့လိုက်ရပါတယ်ဘရယမ်ကဘော်ဘီအပေါ်လုတ်ခဲ့တာတွေအတွက်စိတ်မကောင်းဖြစ်နေစေဖြစ်ပါတယ်ဒန်နီနဲ့ကိတ်တို့တားနေပေမဲ့လည်းသူကအဲ့ဒီကားကိုတားဖို့ဆုံးဖြတ်လိုက်ပါတယ်ဒန်နီကစီရဖို့အတွက်တစ်ဖက်ကားထိပ်ကအမျိုးသမီး2ယောက်နဲ့စီစဉ်နိုင်နေစဉ်ရုတ်တရက်ဘရယမ်ဟာအမျိုးသမီး2ယောက်စီကိုတနက်မောင်းတန်ဆွဲလိုက်ပြီးကားမောင်းသူကိုအသက်မဲ့သွားစေခဲ့ပါတယ်ဒန်နီကဘရယမ်လုတ်ပုံကိုစိတ်တူသွားခဲ့ပြီးတော့အပြစ်မရှိတဲ့လူတွေကိုထပ်ပြီးတော့မပစ်ဖို့တားပါတယ်ဘရယမ်ကအသက်ရှင်နေသေးတဲ့အမျိုးသမီးကိုကားထိပ်ကနေထွက်ခိုင်းပါတယ်ဒါပေမဲ့အဲ့ဒီအမျိုးသမီးကတနက်တလက်နဲ့ထွက်လာခဲ့ပြီးဘရယမ်ရဲ့ခြေထောက်ကိုပြစ်လိုက်ပါတယ်ဘရယမ်ကလဲကျသွားပြီမဲ့လေသူမကိုပြစ်လိုက်နိုင်စေဖြစ်ပါတယ်အဲ့ဒီနောက်ဘရယမ်ကကားစီကိုခြေတဆဆာနဲ့ရှောက်လာခဲ့ပြီးဓာတ်စီပဲတွားယူဖို့ဒန်နီကိုအမိန့်ပေးပါတယ်ဒီအချိန်မှာဘရယမ်အပြစ်မရှိသူတွေကိုတတ်လိုက်တဲ့မြင်ကွင်းကဒန်နီကိုဟန်ချက်ပြတ်သွားစေခဲ့ပါတယ်ညီအကို2ယောက်ရန်စတတ်ကြပါတယ်ဘရယမ်ကဒီလိုအခြေအနေမျိုးမှာသူတို့ကိုသူတို့ကယ်တင်ရမှာဖြစ်ပြီးတော့
အဲ့ဒီအမျိုးသမီး2ယောက်ကိုမတတ်ဘူးဆိုရင်တော့သူတို့ကလိတ်ကျွန်းကိုမရောက်နိုင်တော့ပဲနောက်ဆုံးကူးဆက်ခံကြရလိမ့်မယ်လို့ရှင်းပြပါတယ်ဒန်နီကဘာမှပြောစရာမရှိတော့ဘဲနဲ့အမှန်တရားကိုလက်ခံရပါတယ်အဲ့ဒီနောက်မှာတော့သူတို့3ယောက်ကလည်းဆက်ပြီးတော့မောင်းသွားကြပါတယ်ဘရိုင်ယမ်ဒန်ယာရထားတာကြောင့်အခုကိတ်ကမောင်းပေးနေရပါတယ်ဘရိုင်ယမ်တိတ်မဟန်တော့ဘူးဆိုတော့မြင်လိုက်တဲ့အခါမှာတော့ဒန်နီကလည်းဆေးရှာဖို့ရှေးဦးတူနာပြုစုပေးဖို့အတွက်အနီးအနားကစွန့်ပစ်အိမ်တစ်လုံးမှာရက်တင်နေလို့အကြံပြုပါတယ်ကိတ်နဲ့ဒန်နီတို့ကအိမ်အထဲကိုရောက်နိုင်ဖို့နီလန်းရှာဖွေနေကြစဉ်ကိတ်ကဒုတိယထပ်ကကွဲနေတဲ့ပဒင်းပေါက်ကိုတတိထားမိလိုက်ပါတယ်ဒန်နီကအပေါ်ထပ်ကိုအပေါက်ကနေဝင်ရောက်ခဲ့ပါတယ်သူကလက်ထဲမှာတနက်တလက်ကိုကင်ထားလျက်ထိုင်ခုံမှာထိုင်နေရင်းနဲ့တေဆုံးနေတဲ့ကူးဆက်ခံအမျိုးသမီးတယောက်ကိုအမှန်မတင်တွေ့သွားပါတယ်ဒန်နီကကိုကာကွယ်ဖို့အတွက်အမျိုးသမီးစီကနေတနက်ကိုဖြည်းဖြည်းချင်းယူလိုက်ပါတယ်သူအိတ်ခမ်းတဲ့ကိုဝင်လာတဲ့အခါမှာတော့ကူးဆက်ခံအမျိုးသားတယောက်ရဲ့အလောင်းကိုစားနေတဲ့တောခွေးတကောင်ကိုတွေ့လိုက်ရပါတယ်အခန်းထဲစပွဲအပေါ်မှာစီးတချို့ကိုဒန်နီတတိထားမိလိုက်တာကြောင့်ခွေးရမပြုတ်နိုင်စေဖို့အတွက်ဖြည်းဖြည်းချင်းတူလျှောက်လာခဲ့ပါတယ်။ဒါပေမဲ့သူဟာဆေးဘူးတဘူးကိုမတော်ဆတိုက်လိုက်မိပြီးတော့ခွေးကိုစိတ်အနှောက်အယှက်ဖြစ်သွားစေခဲ့ပါတယ်။ခွေးကသူ့ကိုရန်လိုစွာနဲ့တိုက်ခိုက်ပါတယ်။ဒန်နီကလည်းတနတ်နဲ့ခွေးကိုတပ်ပစ်လိုက်ရပါတယ်။အဲ့ဒီနောက်သူကခွေးသွေးတွေအဝတ်တွေအပေါ်ဆင်လျာအိမ်အထဲကနေထွက်လာခဲ့ပါတယ်။ဒန်နီကဘာတွေဖြစ်ခဲ့တယ်လဲဆိုတာကိုရှင်းပြပါတယ်။ပြီးရနောက်ဘရိုင်ယမ်ရဲ့ဒဏ်ရာတွေကိုပြုစုပေးရင်းသူ့ရဲ့အကိုကူးဆက်ခံထားရတဲ့ကိုဒန်နီတီးလိုက်ရပါတယ်။ဒန်နီကကိတ်ကိုတွေ့ပြီးတော့အမှန်အတိုင်းပြောပြပါတယ်။ကိတ်ကဘရိုင်ယမ်ကိုစွန့်ပစ်ထားခဲ့ရှင်ပေမဲ့ဒန်နီကတော့သူ့အကိုကြီးဖြစ်နေခဲ့တာကြောင့်မထားခဲ့နိုင်ပါဘူး။အဲ့ဒီနောက်မှာဆိုတော့ဘရိုင်ယမ်ကိုကားနောက်ခုံအထဲမှာတီးရှာထိတ်လာရင်းနဲ့နေဝင်ရီတရောထဲသူတို့ကလည်းခီးဆက်ကြပါတယ်။အနားယူဖို့ရဲကြစဉ်ဘရိုင်ယမ်ကသူတို့ရဲ့သူ့ကိုထားမတွားကြစေဖို့ကားတော့ပေးထိုင်ရန်တောင်းဆိုပါတယ်။ဘရိုင်ယမ်မှာပို့အားနေလာခဲ့ပြီးတော့မိုက်ခနဲ့ကျသွားတဲ့အချိန်မှာဒန်နီကသူ့စီကနေတနတ်နဲ့ကားတော့ကိုပြပြချင်းခေါ်ယူလိုက်ပါတယ်။ကန်ဆိုးစွာနဲ့ပဲကိတ်နဲ့ဒန်နီတို့ရှောက်သွားကြစဉ်မှာဘရိုင်ယမ်ကလည်းနိုးထလာခဲ့ပါတယ်။သူတို့ညောက်ကကားအထက်ကိုပြေးဝင်ကြပြီးတော့ကားဆက်ကိုနိုးလိုက်ကြပါတယ်။ဒါပေမဲ့ဘရိုင်ယမ်ကကားတော့ကိုလဲထားခဲ့ပါတယ်။ခဏကြာပြီးနောက်ဘရိုင်ယမ်ကလည်းအပြင်ဖက်ကနေကားကိုလော့ဖွင့်လိုက်ပါတယ်။ကိတ်ကလည်းရွေးချယ်စရာမရှိတော့ဘဲနဲ့ဒန်နီကိုတနတ်ပေးလိုက်ရပါတယ်။ဒန်နီကသူ့အကိုနဲ့တော့အတွက်ညှိနှိုင်းဖို့ကြိုးစားပါတယ်။ဒါပေမဲ့ဘရိုင်ယမ်မှာဒန်နီစီကိုဆက်လျှောက်လာပြီးတော့ဒန်နီကလည်းရွေးချယ်စရာမရှိတော့တာကြောင့်အကိုကိုပြစ်လိုက်ရပါတယ်။နောက်တနေ့မနေ့ခင်းမှာဆိုတော့ဒန်နီကဘရိုင်ယမ်ရဲ့မီးလောင်နေတဲ့အလောင်းဘေးမှာထိုင်နေခဲ့ပါတယ်။အဲဒီနောက်မှာတော့ဒန်နီနဲ့ကိတ်တို့ကားအပေါ်ကိုတက်ကြပြီးတော့လိတ်ကျွန်းကိုမောင်းသွားကြပါတယ်။သူတို့ဟာဒန်နီရဲ့ငငယ်ကအိမ်ကိုရောက်လာခဲ့ကြပါတယ်။ဒန်နီကဒီကန်းချီအိမ်လေးမှာအထီးကျန်နေခဲ့ပြီးသူ့အကိုနဲ့အမတ်တရားတွေကိုပြန်လဲအောင်မိနေခဲ့ပါတယ်။ဆလန်လိကလည်းဒီမှာပဲအဆုံးသတ်သွားခဲ့ပါတယ်။ကြည့်ရှုပေးကြပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါခင်ဗျာ။